မြန်မာကိုပရိသတ်များအားလုံးပဲမင်္ဂလာများဒီနေ့မှာဆိုရင်တော့ကျွန်တော်တို့က quarter final ပွဲစဉ်တက်ဖြစ်တဲ့ပြင်သစ်နဲ့မော်ရိုကိုအသင်းပွဲစဉ်နဲ့ပတ်သက်ပြီးတော့မြန်မာလေရွေးစဉ်အသင်းကောင်းဆောင်ဟောင်းကိုစိုးမြတ်မင်းနဲ့အတူသုံးသက်တင်ဆက်ပေးသွားမှာဖြစ်ပါတယ်များအကိုရေမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါဗျာကမ္ဘာဖလားကတော့ဒီ quarter final ဆင့်ကိုရောက်လာပြီပေါ့လေအဲ့တော့ကိုအနေနဲ့ဒီအကျိန်းနဲ့ပွဲတွေခံစားခဲ့ရမယ်ဆိုတော့အခုဒီ quarter final ဒီပထမဆုံးပွဲဖြစ်တဲ့ပြင်သစ်နဲ့မော်ရိုကိုပွဲဆိုရင်ပရိသတ်တွေစိတ်ဝင်စားတဲ့ပွဲဖြစ်ပါတယ်ကွအဲ့တော့ပထမဆုံးအနေနဲ့ပြင်သစ်အသင်းကတော့ဒီလက်ရှိ2026 World Cup မှာလည်းချန်ပီယံခြေစွမ်းပြနေလို့ပြောလို့ရတယ်ပေါ့လေအဲ့တော့ဒီနှစ်သင်းက2022 World Cup တုန်းကဒီတွေ့ခဲ့ဘူးတယ်ပေါ့အဲ့တော့ပထမဆုံးအနေနဲ့ဒီ2022 World Cup တုန်းကလိုပဲပြင်သစ်ကအခုပွဲမှာရောမော်ရိုကိုကိုအသာစီးယူနိုင်မလို့ကိုထင်မိတာဗျဟုတ်မှန်ပါတယ်ဒီအဆင့်မှာပေါ့နော်သူတို့ဒါ quarter final တက်လာတဲ့ဒီအခုရှစ်တင်းပဲကြံတော့တာပေါ့နော်ရှစ်တင်းပဲကြံတော့ဒီပွဲကလည်းဗာဖြစ်ဖြစ်ပြည်သက်တွေအနေနဲ့စောက်ကြည့်ရမယ်ပွဲတစ်ပွဲတစ်ပွဲကျွန်တော်တို့ပြောချင်တယ်ဗျ။နောက်ညီကုနာကပြောသလိုပဲပါမှန်တယ်သူတို့ပြီးခဲ့တဲ့2022ပေါ့နော်ကာတာကမ္ဘာဖလားပွဲမှာကာတာဖလားပွဲမှာသူတို့နှစ်သင်းကဆီမီဖိုင်နယ်အဆင့်မှာတွေ့ခဲ့တယ်။ခုနကတော့ပြင်သစ်ကတော့ဒါ 2-0 နဲ့ပေါ့နော်အနိုင်ရပြီးတော့သူကဒါ final ကိုတက်သွားတယ်အသင်းပေါ့အခုထပ်ပြီးတော့ quarter final အဆင့်မှာဒီနှစ်သင်းလာပြန်စုံတဲ့ပွဲပေါ့နော်ဒါဆိုတော့မကြေပွဲလေးပြန်ကန်ရမယ်ပွဲလို့ကျွန်တော်ကတော့ပထမဦးဆုံးသုံးသက်ချင်တာပေါ့ဗျာဟုတ်ကဲ့ပါအဲ့တော့ဒီနှစ်သင်းကြားမှာလည်းဒီပြင်သစ်နဲ့မော်ရိုကိုနှစ်သင်းကြားမှာဒီဆက်ဆက်မှုလေးရှိရပေါ့လေဒီပြင်သစ်နဲ့မော်ရိုကိုနှစ်နိုင်ငံကဒီမော်ရိုကိုကအရင်တော့ဒီပြင်သစ်ကကိုလိုနီနိုင်ငံဖြစ်ခဲ့ဘူးတယ်ပေါ့ပြီးတော့လက်ရှိအချိန်နဲ့သူတို့နှစ်နိုင်ငံကြားထဲမှာဒီစီးပွားရေးရဆက်ဆံမှုတွေပြီးတော့ဒီယူမှုရေးရဆက်ဆံမှုတွေအများကြီးရှိရပေါ့လေမော်ရိုကိုအသင်းကစားသမားတချို့ဆိုလည်းဒီပြင်သစ်ຫນွယ်ဘွားတွေပါတယ်ဆိုတော့ဒီပွဲကတော့ဘယ်လိုဖြစ်ဖြစ်အားကစားတက်ပို့ပြီးတော့ကြော်တဲ့ကျွန်တော်တို့ဒီမြင်ကွင်းတွေကိုခံစားရမှာပြီးရဒီ2022 World Cup မှာဆိုလည်းအဲ့လိုပဲပေါ့ဒီပရိသတ်တွေကြားထဲမှာဒီပြည်သူတွေကြားထဲမှာပြည်သက်ပြည်သူတွေနဲ့မလို့ကိုပြည်သူတွေကြားထဲမှာဒီလိုအဲ့လိုမျိုးလေးခံစားချက်လေးရှိခဲ့ဆိုဒီပွဲကဘောလုံးရရောဒီလူမျိုးရေးရပါလေတော်တော်လေးတော့စိတ်ဝင်စားဖို့ကောင်းတဲ့ပွဲဖြစ်ပါတယ်အဲ့တော့ကိုဒီပြီးခဲ့တဲ့2022 World Cup တော့ပြည်သက်ကနှစ်ကိုပြတ်နိုင်ခဲ့တယ်အဲ့ပွဲမှာတော့ဒီပါပေကတော့ဂိုးမသွင်းနိုင်ခဲ့ပေါ့လေခုလက်ရှိကပ္ပဖလားမှာတော့ပါပေက9ဂိုးသွင်းပြီးတော့ဂိုးသွင်းပြင်စုတက်ပေါ့လေဒုတိယနေရာမှာမက်ဆီရဲ့နောက်မှာဟာလန်နဲ့လူရပ်တည်နေပါအဲ့တော့ဒီလက်ရှိအချိန်မှာဒီပြည်သက်တိုက်စစ်ရဲ့ဒီစွမ်းဆောင်ရေးပေါ့အခုရဲ့အမြင်လေးပြောရပါမယ်အခုဒီပြိုင်ပွဲမှာပေါ့နော်ဒါပြင်သစ်အသင်းရဲ့တိုက်စစ်ကတော့ဘာမှဟိုယုံမားတန်တရားဖြစ်စရာမလိုတာတကယ်ကိုဟိုအကောင်းဆုံးတိုက်စစ်ကိုပိုင်ဆိုင်ထားတယ်လို့ပြောလို့ရတယ်နောက်ကသူတို့ရဲ့ဖြတ်တန်းလာတဲ့အနေအထားမှာကြည့်မယ်ဆိုရင်လည်းအခုသူတို့နောက်ဆုံးတစ်ပွဲပဲဒါပါရာဂွေးပေါ့နော်ပါရာဂွေးအသင်းကိုသူတို့ဂျင်ဆိုင်တဲ့အချိန်မှာဒါဟိုပါရာဂွေးအသင်းရဲ့ခက်ကြမ်းကြမ်းတုံ့ပြန်ချက်တွေပေါ့နော်ဒီဥစ္စာတွေနဲ့သူတို့နောက်ဆုံးရုန်းကန်ပြီးတော့ပေါ့နော်ဒါဂိုးသွင်းခွင့်ရေးတွေလည်းရခဲ့တယ်ဒါပေမဲ့ဂိုးဖြစ်ပြီးပြောင်းလာပြန်တယ်နောက်ဆုံးမိနစ်80ကြာမှဒါသူတို့ဒီ MRB ရဲ့ပနတီနဲ့ပေါ့နော်ဒီတကူတဲ့နဲ့ဒီဥစ္စာတက်ခဲ့တယ်ဒါပေမဲ့ရှေ့ပွဲတွေကိုကြည့်မယ်ဆိုရင်ရှေ့၄ပွဲကိုကြည့်မယ်ဆိုလို့ရှိရင်လည်းသူတို့တပွဲကို3ဂိုးပြန်းမြတော့သွင်းခဲ့တာပေါ့နော်နောက်ပြီးသူတို့တိုက်စစ်ကတကယ်တမ်းဆိုရင်5ပွဲမှာဒါ14ဂိုးသွင်းထားတာပေါ့နော်14ဂိုးသွင်းထားတော့ဒီ MRB အပြင်ကိုပေါ့နော်တကယ်သူတို့ဟိုတိုက်စစ်မှာတကယ်ဟိုကစားသမားကောင်းနေပေါ့နော်ဒမ်မီလီရှိမယ်နောက်တစ်ခါကျတော့အိုလီဆေးရှိမယ်နောက်တစ်ခါဘာဂိုလာပေါ့နော်ဒီတိုက်စစ်တွေကတော့ကျင်းသေးတယ်အချိန်မရွေးဂိုးသွင်းနိုင်တဲ့ကစားသမားတွေပေါ့နော်ဒါကြောင့်မို့လို့ကျင်းနေတာတကူကတော့ပြင်သစ်အသင်းအနေနဲ့တော့တိုက်စစ်ကတော့လုံးဝကိုဒါဂိုးရမယ်လို့တော့ကျွန်တော်ကတော့မြင်နေဗျအဲ့တော့ပြင်သစ်တင်ကလည်းတကယ်လဲကျွန်တော်တို့ဒီညှော်မှန်းထားတဲ့အတိုင်းပဲဒီပွဲမတိုင်ခင်အောင်လေပြင်သစ်တိုက်စစ်ကတော့ဒီတော်တော်လေးအားကောင်းတာတွေ့ရတယ်ဘာပေဆိုတဲ့သူရဲ့တိုးချင်းထိုးချုံမှုတွေကိုပြသနိုင်ခဲ့ပေါ့လေအဲ့တော့ပြီးခဲ့တဲ့ပါရာဂွေးနဲ့ပွဲမှာတော့ဒီအခုခုနပြောလို့ပဲပါရာဂွေးကန်ဆယ်ရဲ့ခံချမ်းချမ်းဟန်သားပုံလေးပြီးတော့ဒီဟိုဥပဒေပြင်ပကစားရဲ့ပုံစံမျိုးတွေတော့တွေ့ရပါအဲ့တော့ဒီပွဲမှာလည်းဒီမိုရိုကိုကန်ဆက်ကလည်းဒီလက်ရှိ World Cup မှာမိုရိုကိုကလည်းကန်ဆက်ပုံစံကောင်းတွေပြသခဲ့တာကျွန်တော်တို့တွေ့ရရပေါ့လေအဲ့တော့ဒီမော်ရိုကိုကန်ဆက်ကဒီပါရာဂွေးနဲ့ပွဲလုံးကလိုပဲဘာပေတွက်ပေါ့လေကြီးမားတဲ့ချင်းချောင်မှုဖြစ်လာနိုင်မလားကိုအဓိကကတော့ဒီမော်ရိုကိုကတော့ရှင်းရှင်းပြောလို့ရှိရင်သူတို့ရဲ့ခံစစ်ကတော့ဟာဂီမီဦးဆောင်တဲ့ခံစစ်ပေါ့နော်ခံစစ်ကြောင့်နောက်ကကျတော့ဟိုဂိုးသမားပေါ့နော်ဂိုးသမားဒါဘိုနိုပေါ့နော်သူတို့တွေရဲ့ပိတ်နိုင်မှုကလည်းဒါဒီအဆင့်ကိုရောက်လာတယ်လို့ဒါကတော့ကျွန်တော်ကတော့အဓိကထားပြောချင်တာနောက်တစ်ခါကျတော့ဒီမော်ရိုကိုရဲ့အနေအထားလေးပေါ့နော်မော်ရိုကိုရဲ့တွေကခံစစ်သိပ်ကောင်းတယ်ဒါပေမဲ့ခုနကကျွန်တော်ပြောသလိုဒီပြင်သစ်အသင်းအနေနဲ့တော့တိုက်စစ်ကတော့အရန်ကောင်းနေတဲ့အတွက်ပေါ့နော် MRB တင်မဟုတ်ဘူးတကယ်တိုက်စစ်မူကောင်းနေရွယ်ရှိနေတော့မော်ရိုကိုခံစစ်အနေနဲ့တော့အလုံးလုံနိုင်မှုအပေါ်မှာပေါ့နော်ဒါကအဲ့ဒါစကားပြောသွားမယ်လို့ကျွန်တော်တို့မြင်နေရဟုတ်ကဲ့ကိုအဲ့တော့ဘာပေအတွက်ကလည်းတော်တော်လေးအရေးကြီးတဲ့ကမ္ဘာဖလားဖြစ်ပါတယ်ဘာလို့လဲဆိုတော့လက်ရှိအချိန်မှာမက်ဆီကဒီနေ့မနက်6သွင်းလိုက်တဲ့အတွက်မက်ဆီက10ဂိုးဖြတ်သွားပြီပေါ့လေအဲ့တော့10ဂိုးဖြတ်သွားတဲ့အချိန်မှာဘာပေက9ဂိုးနဲ့ဂိုးသွင်းပြင်စုတော့ပေါ့လေဒီပွဲမှာမဖြစ်မနေဂိုးရမယ် PR လေးလည်းရှိနေတယ်ခုနအကိုပြောလို့ပဲဒီပြင်သစ်တိုက်စစ်မှာဒီအစားဝင်စရာကစားသမားတွေအများကြီးရှိတယ်ဘာကိုလာတမ်ပီလီအိုလစ်ဆေးပေါ့ကျွန်တော်ကအဲ့ထဲမှာအိုလစ်ဆေးကိုပေါ့လေမိုရိုကိုကန်စစ်နဲ့ကွင်းလယ်ကထိန်းချုပ်လိုက်မယ်ဆိုရင်တော့ပြင်သစ်တိုက်စစ်ကနည်းနည်းလေးတော့အခက်တွေ့သွားမယ်ကျွန်တော်ထင်မိပါတယ်ဒါပေမဲ့ဒီအကိုပြောလို့ပဲဘာပေကိုထိန်းချုပ်ဖို့
ဆိုတာလေတော်တော်လေးမလွယ်တဲ့အနေအထားပေါ့ကျွန်တော်ဆွေဒင်နဲ့ပွဲကိုပြန်ကြည့်မယ်ဆိုတော့ဆွေဒင်ခံစစ်ကဒီပါပေကိုပေါ့လေတူးချင်းထိန်းချုပ်မှုတွေဒီခံစစ်ကိုနှစ်ထပ်ကာပြီးတော့ဒီထိန်းချုပ်မှုတွေလုပ်တယ်ဒါပေမဲ့ဟိုနောက်ဆုံးမိနစ်30ကျော်ကျွန်တော်ပါပေရဲ့တကူတော့အစွမ်းနဲ့ဒီ area ထဲမှာနော်လှလှပပသူထိန်ကန်သွားဘာပေမှုလို့တော့အဲ့လိုမျိုးလုံနိုင်တယ်ပေါ့လေအဲ့တော့ဒီပွဲမှာလည်းမိုရိုကိုကန်ဆစ်နဲ့ဒီဘာပေရဲ့ဒီတူးချင်းထူးချွန်မှုတွေပြီးတော့ဒီတမ်မီလီတို့အိုလစီတို့ရဲ့ဒီတူးကောင်းပြီးတော့ဖန်တီးပေးမှုတွေကလည်းအရေးပါမယ့်အချက်တွေဖြစ်လာမယ်ကျွန်တော်လည်းထင်မိပါတယ်ကိုအဲ့တော့ဒီပွဲနဲ့ပတ်သက်ပြီးတော့ပေါ့ကိုရဒီမိုရိုကိုနဲ့ပြင်သစ်ပွဲပေါ့လေ2020မှာပြင်သစ်တင်းကတော့အသာစီးယူပြီးတော့အနိုင်ရခဲ့တယ်နှစ်ကိုပြည့်အနိုင်ရခဲ့တယ်အဲ့တော့ဒီပွဲမှာကိုအခုအကြိုက်တင်းကဖယ်တင်းဖြစ်မယ်ကျွန်တော်ကြိုက်တင်ကတော့ဒါကတော့အားလုံးလည်းကြိုက်မှာပါဒါကျွန်တော်တော့ပြင်သစ်ကိုပို့ပြီးတော့ကြိုက်မိတယ်အဲသူတို့ဒီနောက်ဆုံးပေါ့နော်ကမ္ဘာဖလားဒီ2020တုန်းကလည်း2-0နဲ့အနိုင်ရခဲ့တော့ဒီပွဲမှာလည်းသူတို့အနိုင်ရမယ်လို့တော့ကျွန်တော်မြင်တယ်ဗျနောက်တစ်ခုကကြတော့ဒီမော်ရိုကိုအသင်းပေါ့နော်ဒါမော်ရိုကိုအသင်းဆိုတာလည်းဘာဖြစ်ဖြစ်ပြီးခဲ့တဲ့ကမ္ဘာဖလားမှာလည်းသူတို့ဆီမီဖိုင်နယ်ထိရောက်တယ်နောက်ပြီးတော့ဒီပြင်သစ်ကိုပဲသူတို့ရှုံးခဲ့တာပေါ့နော်ပြင်သစ်ကိုသူတို့ရှုံးပြီးတော့မှဆီမီဖိုင်နယ်ထိရောက်တယ်စတုတ္ထရခဲ့တယ်အသင်းဆိုတော့ဘာဖြစ်ဖြစ်သူတို့ကတော့ဒီအာဖရိကတိုက်ရဲ့ပေါ့နော်အာဖရိကတိုက်မှာဒါနောက်ဆုံးကြံနေတဲ့အသင်းပေါ့ဒါသူ့ကိုတော့ကျင်းနေတာတကူကတော့ပြင်သစ်အသင်းအနေနဲ့တော့ short တွက်လို့တော့လုံးဝမရပါဘူးအဲဒါပေမဲ့တကယ်အနိုင်ရှုံးကိုပြောရမယ်ဆိုရင်တော့ကျွန်တော်ပြီးခဲ့တဲ့ကမ္ဘာဖလားလိုမျိုးပဲပေါ့နော်အဲကျွန်တော်တို့2-0 2-1 လောက်နဲ့တော့ဒါပြင်သစ်အသင်းအနေနဲ့တော့အနိုင်ရရှိမယ်လို့တော့ဒါကျွန်တော်အယူဆပါဗျာဟုတ်ကဲ့အဲ့တော့ကျွန်တော်ကလည်းဒီပြင်သစ်နဲ့ဒီမော်ရိုကိုပွဲမှာဆိုရင်ပြင်သစ်အသင်းအနေနဲ့ပေါ့လေဒီပြီးခဲ့တဲ့ပွဲကဒီပါရာဂွေးနဲ့ပွဲကအမှားတွေပြီးတော့ဒီပါရာဂွေးခံစစ်ကိုထိုးဖောက်ကတ်ခဲ့တဲ့ဟာတွေတင်ကန်းလာယူပြီးတော့ဒီပွဲမှာတော့ဒီမော်ရိုကိုရဲ့ခံစစ်ကိုကြော်ဖြတ်ဖို့ဒီပြင်သစ်ညီပြဒေးရွှန်းကတော့အစီအမံတွေချလာမျိုးကျွန်တော်ထင်မိပါတယ်ကိုအဲ့တော့ဒီပွဲမှာကျွန်တော်လည်းဒီပြင်သစ်အသင်းကပို့ပြီးတော့အားကောင်းတဲ့အသင်းဖြစ်တယ်ပွဲအဖြေကိုပြောင်းလဲတဲ့ကစားသမားတွေပါတဲ့အတွက်ကျွန်တော်လည်းဒီပွဲမှာမော်ရိုကိုကိုညင်းချင်ပါတယ်ကိုပြင်သစ်ကိုပဲပုံနဲ့အကြိုက်တူနေပါတယ်ဟုတ်အဲ့တော့ဒီပြင်သစ်နဲ့မော်ရိုကိုပွဲနဲ့ပတ်သက်ပြီးတော့ကိုပြည်စုံသုံးသပ်ပြတဲ့ကျေးဇူးတင်ပါတယ်မြတ်ဟုတ်ကဲ့ပါကျွန်တော်ကျေးဇူးတင်ပါတယ်ဒီနေ့မှာဆိုရင်ကျွန်တော်ကဒီပြင်သစ်နဲ့မော်ရိုကိုပွဲစဉ်နဲ့ပတ်သက်ပြီးတော့မြန်မာလေစဉ်အသင်းကောင်းဆောင်ဟောင်းကိုစိုးမြတ်မင်းနဲ့တို့သုံးသပ်ပေးခဲ့တာဖြစ်ပါတယ်မြတ်ကြည့်ရှုပေးခဲ့တဲ့ပရိသတ်တွေအားလုံးအထူးပဲကျေးဇူးတင်ရှိပါတယ်ဗျာ